အားလုံးမင်္ဂလာပါခင်ဗျာကျွန်တော်ကတော့ရဲစော်ပဲဖြစ်ပါတယ်ခင်ဗျာဒီနေ့ကျွန်တော်ပြုလုပ်ပေးမယ့် note reaction တခြင်းလေးကတော့အခုလလောဆယ်ဟစ်ဖြစ်နေတဲ့မိုးသောပြန်လဲတီဆိုထားတဲ့တေးရေးဆရာကိုလေးလွင်ရဲ့မောင့်စေးချောင်းသူဆိုတဲ့တခြင်းလေးပေါ့နော်ဒီတခြင်းကဒါဒီ tribute ဂုဏ်ပြုတဲ့အနေနဲ့ပြန်ဆိုတဲ့အချိန်မှာဒါ trend ဖြစ်နေတာပေါ့နော် okay ဒီတခြင်းရဲ့ tempo ကတော့106ပေါ့နော်106ဝန်းကျင်ရှိတယ်ပြီးတော့ key ကတော့မိုးသောကတော့ C channel ဆိုတယ်သူရဲ့ main style ကတော့ do talk to do talk do talk to do talk okay နော်ဒီတခြင်းရဲ့စအထွက်မှာတော့ဒါကတော့ဒီ do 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 ဆိုတာကတော့ဒီနောက်က piano backing ပေးတဲ့ပုံစံလေးပေါ့နော် chord backing လေးကိုအဲ့လိုပုံစံလေးပေးတာပေါ့နော်vocal နဲ့စထွက်တယ် vocal က ad lib ပုံစံမျိုးပေါ့နော် to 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 mi re to mi so fa fa la ti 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 la la ti la so so mi ပြီးရင် to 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 mi re re do re do re do la ti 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 re to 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 ဆိုပြီးတော့မှဒါ a tempo ပေါ့နော်ပုံမှန် tempo intro ပုံစံဝင်မှာပေါ့နော် violin နဲ့ဒီရောနဲ့ဒီမယ် okay အဲ့အဲ့လို့ဆိုတော့ဒီမှာ c ရဲ့ f ရဲ့ g ရဲ့အဲစိတ်ကြောင်းသားမောင်းရဲ့ချစ်ဆုံးကဒါ g ပြီးရင် mi 49 c c dominant 7 b f g g ဆိုရဲ dominant chord ခင်းပြီးတော့မှ c ကိုပြောင်းမှာပေါ့နော်မောင်းလာကူပေးဆိုပြီးမှ do talk to do talk ဝင်မယ် a tempo violin so fa miDo re mi fa mi mi so do so la fa mi re do ti do re do ဆိုပြီးတော့မှဒီနေရာကို drop ချမှာပေါ့နော်အဲ့ဒီနေရာမှာ G နေရာမှာဒါ beat လေးကိုနည်းနည်းလေးပြော့ပြော့လေးပြန်ပြီးတော့ပြောင်းတီးတာပေါ့နော် do do talk do do talkbrand so right ဒီဟင်းကုန်းနဲ့နားထောင်ပါအောင်ဆိုတဲ့နေရာလေးကတော့လုံးဝ break ပေါ့နော် break ကို draw ချအောင်ပေါ့နော်အဲ့မှာဆိုရင် intro မှာဆိုရင် cfg ပဲ triangle ပဲနော်ဟိုသချင်းတစ်ပုတ်လုံးက triangle ပါပဲ triangle နဲ့ဖွဲ့စည်းထားတယ်ပို့ပို့ပါလေးချင်းလုံးလည်းအကောင်းတဲ့သချင်းပေါ့နော်အဲ့မှာ a byte မှာဟင်းကုန်းတို့တို့တို့မီရီတို့မီဆိုဖာဖာလာဆိုတဲ့နေရာနားထောင်ပါအောင်ဆိုတဲ့နေရာရောက်မှာ a tempo ပုံမှန်တန်ဖို့ပြန်ရောက်မှာနော် do tat do tat green green shot နာပဲတီးမှာပါနော်ဘောင်းခေါက်လေးနဲ့ do tat do tat ti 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 la la ti la so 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 ti do re mi do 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 mi ဒါတော့ fail လေးပေါ့နော် do do mi re re do re do re do la ti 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 re do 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 ပြီးတော့ဘန်နာပင်လေးရဲ့အဲဘာရမင်လေးရဲ့အောက်မှာပေါ့နော်အဲ့လိုဆိုတော့ဒီဘိုက်အလဲကျတော့ဒီလို drum ချတော့ဘူးเนาะတခါတည်းအထံဖို့အတိုင်းပဲသွားမှာเนาะဒီအပေါ်က melody အတိုင်းပဲဘယ်ကနေရနာရနာဒီကော F နာတို့စေချောင်းသား G ဒီပါရဲ့เนาะဆိုပြီးတော့ဒန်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  G မန်ချက်တွေဆိုရဲ chorus ပေါ့เนาะ chorus အလဲကျတော့သူကျတော့ထူးထူးဆန်းဆန်းဒီ dominant 7ပေါ့เนาะအဲ့ဒီမှာ chorus နေရာလေးရောက်ရောသူကတော့ဒီ C dominant 7ကိုခံပြီးတော့မှသူဒီ F တဲ့ကိုဝင်မှာပေါ့နော်အဲ့ဒီမှာ drum fail လေးနဲ့ပေါ့နော်ရီမန်းချက်တွေဆိုတော့စာသားနဲ့ melody နဲ့အတူတူဒါ fail ကို drum roll နဲ့အတူတူနင်းဝင်မှာပေါ့နော်ပြီးရင် la so so la so la so mi g ti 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 la la so ti la na do la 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 laRa ra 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 ဆိုပြီးတော့ဖေးရိုးဆွဲပြီးတာနဲ့ဒါဂီတာဆိုလိုပေါ့နော်
ဆိုလိုမှာ CF G7 CF G ပေါ့နော် Okay Mi re do so fa mi so fa fa la Re mi fa so la ti do do re mi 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 do Do mi re do do la fa So fi re do ti la so ဆိုပြီးတော့ဒါကျွန်တော်ဂီတာအတန်ကတော့ဒါနီးစပ်ဆုံး notes ကိုမုစုပြီးတော့ကြီးရတာပေါ့နော်သူအတဲကအတိုင်းဆိုရင်တော့ဒီထက်ကိုပို့ပြီးတော့ဆွတ်ဆွတ်ဆက်ဆက်ရေးရမှာပေါ့နော်အခုဒီ intro ပုံစံအတိုင်းပဲဒီနောက်ဆုံးနှစ်ပါးကို pattern လေးကိုနည်းနည်း short ပြီးတော့ကြီးမှာပေါ့နော် do do talk do do talk ပြီးတော့မှ a byte ကိုတစ်ခေါက်ပြန်ဆုံးမယ်ရင်ကောင်းတဲ့မင်းတို့ကြားလေးကိုဒီတိဆိုပြီးတော့မှ B byte ကိုမဆိုတော့ဘူး chorus ကိုဆိုမယ် A chorus ပြီးတော့မှ B ပြန်ဆိုပါနော်ပထမတစ်ခေါက်က sign မတက်ခင်မှာ A B chorus ဆိုလို့လဲပြီးတော့ A chorus B အဲပြီးတာလဲတီးပါရဲ့နော်ဆိုတီးမီရဲ့တော်တော်တီးပါရဲ့နော်ဆိုပြီးတော့မှ Andy Music 4ပါခံပြီးတော့မှတဲ့ forget atlet ကိုပြန်ဝင်ပါနော်အဲမှာဆိုရင် and music is so far me radio dido ratatang in call the manager later da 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 ဆိုပြီးတော့မှ find မယ်နော်ဒါဒါ forget atlet ကတော့နောက်ဆုံးသူဖြည်းဖြည်းချင်းပေါ့နော် atlet ဆိုတဲ့အတိုင်းစိတ်ကြိုက်လက်ကြိုက် freeze တီးဆိုလို့ရတော့ပေါ့နော်အဲ့ဒီမှာဒီ notes ပေါ်မှာဒီအမှတ်သားလေးတွေတော့ကျွန်တော်ရေးပြပယ်နေဒီစာသားပုံစံအတိုင်းလေးပဲပြန်ပြီးတော့အခောက်ရည်တွေကိုပြန်ရေးရတာပေါ့နော်အမှတ်ဆိုပြန်ပြီးတော့ပြောမယ်ဆိုရင်ပထမအခောက်မှာ A B chorus ပြီးတော့ solo လဲပြီးတော့ပြန်တက်မယ်အပိုက်ကတော့ A chorus B เนาะ chorus ကတော့ရည်မှန်းချက်ပြီးပြီးဆိုတာနဲ့ Andy Music ဝင်ပြီးတော့မှဒီ forget atlet ပေါ့နော်ရင်ကောင်းတဲ့မင်းကြလေးနဲ့နားထောင်မအောင်ဆိုပြီးတော့ဒါအချင်းကို arrangement လုပ်ပြီးတော့ဒါ tribute season မှာဖြောပြီးခဲ့တာပေါ့နော်အော် okay အဲလို့ဆိုရင်တော့ဒါမိုးတော့ပြန်ဆိုထားတဲ့ version ကိုလေးလာနိုင်မယ်လို့ထင်ပါတယ်ခင်ဗျအားလုံးလေးလာကြကြတိုးတက်ပါစေခင်ဗျကျွန်တော်ရဲ့ page လေးကိုလည်း select အားပေးလေးလာသုံးသပ်ပြီးတော့ရှင်းဆက်ဒီတော့အားတစ်ခုဖြစ်ပါစေလို့ကျွန်တော်ဆုတောင်းပါတယ်ခင်ဗျအားလုံးကိုကျေးဇူးတင်ပါတယ်